ဝမ်းချန်နေရဲ့ရိတ်သက်များအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်သားပါရစေ။ဒီနေ့မှာတော့ဆီယမအစာရင်နဲ့ဦးလန်းချောင်းမှာဖြစ်တတ်တဲ့ယောဂရီတွေရမှာအစာရင်အနာယောဂနဲ့ပတ်သက်ပြီးတော့ရှောင်ကျင်စားတောက်တဲ့အစာအစာတွေနဲ့အစာရင်အနာယောဂကိုတက်တာပြောက်ကင်းစေဖို့အတွက်မပြောသင့်ရဲ့ကောင်းကျိုးအာနိသင်တွေကိုဝင်မြပေးသွားမှာပဲဖြစ်ပါတယ်ရှင်။ဆီယမကတော့ဒဝင်းမမပါ။တိုင်းစီပညာရှင်တယောက်ဖြစ်ပါတယ်ရှင်။အတန်တိုက်လူသက်သမားလို့တင်စားခေါ်ရတဲ့သွေးတွေးယောဂခံစားနေရပြီလား။အယုံကြောအနဲ့ပြီးတော့မူးဝေထိုင်းပိုင်းနေပြီလားအမြင်အာရုံအနဲ့ပြီးတော့မျက်စိဝေဒနာတွေခံစားနေရတာလားဒီလိုဝေဒနာတွေကိုအမြဲဆုံးသက်သာစေဖို့ဆိုရင်တော့အဝေယာဆရာကြီးကိုယ်တိုင်သဘာဝစည်းပင်စည်းမျက်တွေရဲ့စီနစ်တွေကနေစီမံဖော်ဆက်ထားတဲ့တန်နိတုကသွေးတို့ကြဆေးကိုနေ့စဉ်မှန်မှန်မျှဝဲသုံးဆွဲပေးကြဖို့အကြံပြုပေးချင်ပါတယ်ရှင်သွေးတို့ယောဂဝေဒနာရှင်များအမြဲပုံမှန်သုံးဆွဲဖို့စေရနာအပြည့်နဲ့အာနိသင်မှန်ကန်စွာထုတ်လုပ်ထားတဲ့တန်နိတုကသွေးတို့ကြဆေးဆိုင်မှာအနာဖြစ်ရတဲ့အကြောင်းရင်းတွေအများကြီးရှိရတဲ့အထက်အဖြစ်အများဆုံးအကြောင်းအရာတွေကတော့အစာအစာခံလွန်တာအရသာပူချင်ဆက်တဲ့အစာအစာတွေအစာများတာစိတ်ပြည့်စုံမှုများတာအစာမရှိဘဲအရက်ကော်ဖီဆစ်လိပ်အတောက်များတာစတဲ့အကြောင်းအရာတွေကြောင့်အစာရင်မှာအနာဖြစ်တတ်ပါတယ်။ဒါ့အပြင်တောက်သုံးနေတဲ့ဆေးဝါးတွေရဲ့နောက်ဆက်တွဲဆူကျိုးကြောင့်လည်းအစာရင်မှာအနာဖြစ်နိုင်ပါတယ်ရှင်။အခုဆက်ပြီးတော့အစာရင်မှာအနာဖြစ်တဲ့အခါခံစားမဲ့လက္ခဏာတွေကိုလည်းပြပြပေးချင်ပါတယ်ရှင်။ခံစားမဲ့လက္ခဏာတွေကတော့ယင်ပူယင်အောင်တာ၊ကြောဘက်နဲ့ယင်ဘက်ထိုးအောင်နာကျင်တာ၊လေ့ကျင့်တတ်တာ၊အစာစားနေတဲ့အချိန်နဲ့အစာစားပြီးစအချိန်တွေမှာနာကျင်တာ၊ဝမ်းပိုက်အပြင်ဘက်ကအနည်းငယ်ဖိနှိပ်ကြည့်ရုံနဲ့နာကျင်တာ၊ခေါင်းထိုးခေါင်းကိုက်တာစတဲ့လက္ခဏာတွေတွေ့ရှိရမှာဖြစ်ပါတယ်။အစတဲမှာပဲအစာရင်အနာဖြစ်နေတဲ့အချိန်မှာယောဂပိုးပြီးတော့ဆိုးဝါးမှုဖြစ်စေဖို့အတွက်ရှောင်ကျင်ပေးတဲ့အစာအစာတွေကိုလည်းပြောပြပေးချင်ပါတယ်ရှင်။ရှောင်ကျင်ပေးတဲ့အစာအစာတွေကတော့ကောင်းကျင်၊ဒံပေါက်၊စီတမင်းတို့လိုကြည့်ကြခဲ့တဲ့အစာအစာတွေ၊ငရုတ်သီး၊ငရုတ်ကောင်း၊ဂျင်း၊မဆလာစတဲ့ပူးဆက်လုံးတဲ့အစာအစာတွေ၊စီနဲ့ကြော်ထားတဲ့အစာအစာတွေ၊မီးခင်၊မီးပုတ်ထားတဲ့အစာအစာတွေ၊ရေခဲရည်၊ရေခဲမုန့်နဲ့ရေခဲစိန်ထားတဲ့အစာအတော့တွေ၊မုန်လာခြင်း၊မုန်ရင်းခြင်း၊ငချင်း၊ပစွန်ခြင်းတို့လိုလက်လုံခြင်း၊လက်တည်ခြင်းတွေ၊လက်ဖက်၊လက်ဖက်ရည်၊ကော်ဖီတို့ကိုရှောင်ကျင်ပေးဖို့လိုပါပဲရှင်။အခုဆက်ပြီးတော့အစာအိမ်မှာအနာဖြစ်တဲ့အခါတသပြောက်ကင်းစေဖို့အတွက်ငပြောသီးကိုအသုံးပြုပြီးဆေးဝါးဖော်ဆက်ပေးပုံတွေကိုလည်းမျှဝေပေးချင်ပါသေးရှင်။ပထမဆုံးစီနီးမှာပါဝင်တဲ့ဆေးပစ္စည်းတွေကတော့ငပြောသီးအစိမ့်မုတ်30သား၊မာလကာရွက်အချောက်မုတ်30သား၊ဆနွင်းကားမုတ်30သားတို့ပါဝင်မှာဖြစ်ပါသေးရှင်။အခုပြောပြပေးသွားခဲ့တဲ့ပါဝင်ပစ္စည်းအားလုံးကိုတမအောင်ရောဆက်ပြီးတော့လေးလုံးနဲ့ပလင်းတစ်လုံးနဲ့မှထည့်ပြီးတင်ဆက်ထားပေးရမှာဖြစ်ပါတယ်ရှင်။ဒီဆေးကိုတောက်သုံးပေးရမယ့်ပမာဏကတော့ဒီချိန်တော့ရင်လက်ဖက်စားစုံနှစ်စွန်းနဲ့ဒီနေ့ကို2ချိန်ရနေ3ချိန်ရေချက်နွေးနဲ့တောက်သုံးပေးရမှာဖြစ်ပါတယ်ရှင်။ဒီဆေးကိုတောက်သုံးပေးခြင်းအပြင်အစာအိမ်နာယောဂအပြင်လေထိုးလျောင်ဖြစ်တာအစာအိမ်ချေပေါက်တာနဲ့နာလာစီလီနာတို့ကိုလည်းတတ်တာပြောက်ကင်းစေမှာဖြစ်ပါတယ်ရှင်။စိုင်းနာယောဂအတွက်ငပြောသီးကိုနောက်ထပ်အသုံးပြုနိုင်တဲ့နည်းလမ်းတစ်ခုကတော့ငပြောသီးအစိမ့်ကိုအခွန်ခွာအမုန့်ကျိတ်ပြီးတော့တစ်ချိန်တော့ရင်လက်ဖက်စားစုံတစ်စွန်းနဲ့တစ်နေ့ကိုနှစ်ချိန်ရေချက်နွေးနဲ့တောက်သုံးပေးရမှာဖြစ်ပါတယ်ရှင်။အခုဆက်ပြီးတော့အစာအိမ်နာယောဂဖြစ်နေတဲ့အချိန်မှာရှောင်ကျင်လိုက်နာပေးတဲ့အချက်တွေကိုလည်းပြောပြပေးချင်ပါတယ်ရှင်။ရှောင်ကျင်လိုက်နာပေးတဲ့အချက်တွေကတော့စိတ်ဖြည်စီမှုကိုလျှော့ချပေးပါအစာကိုအချိန်မမှန်စားတော့ပေးပါအစာကိုကြည်ညက်အောင်ဝါစားပေးပါအစာကိုဒီချိန်နဲ့အများကြီးမစားဘဲနည်းနည်းချင်းစီခွဲပြီးတော့စားပေးပါအရသာပူဆက်လွန်တဲ့အစာအစာချင်းဆက်လွန်တဲ့အစာအစာတွေရှောင်ခြင်းပါအစာမရှိဘဲလက်ဖက်လက်ဖက်ရည်ကော်ပြီးတောက်သုံးခြင်းမှရှောင်ခြင်းပေးပါဆေးလိမ့်နဲ့အရက်ကိုတော့လုံးဝမတောက်သုံးပါနဲ့အသည့်ရွက်တွေကိုအစိမ့်တိုင်းတွတ်မြုပ်စားသုံးခြင်းမှရှောင်ခြင်းပြီးတော့အသားငါးတွေကိုချက်ပြုတ်တဲ့အခါမှာလည်းနူးနက်နေအောင်ချက်ပြုတ်ပြီးမှစားသုံးပေးကြဖို့အကြံပြုပေးချင်ပါတယ်ရှင်အခုလောက်ဆိုရင်တော့အစာအိမ်နာယောဂနဲ့ပတ်သက်ပြီးတော့သိရှိထားတဲ့အချက်တွေနဲ့အစာအိမ်နာယောဂကိုတသက်ပြောက်ကင်းစေဖို့အတွက်ငပြောသီးရဲ့အသုံးအမုံတွေကိုအတန်အသင့်သိရှိလိမ့်မယ်လို့ညွှန်လင်းပါတယ်ရှင်။ဝမ်းချက်နေပြည့်တဲ့များအားလုံးပဲယောဂဗျာတွေကင်းဝေးပြီးတော့ကာယပျော်ရှင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါသေးရှင်။အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဗီဒီယိုလေးတွေကိုကျမတို့ဝမ်းချက်နေကနေစဉ်စမပြတ်တင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မေးကြပါနဲ့ရှင်။